Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့22ရက်9လ2024ညပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะအဲ့တော့နောက်ဆုံးမှာတော့ကျွန်တော်ထုံးစံအတိုင်းဆရာလူမြင့်ကျော်ရဲ့ဗီဒီယိုတစ်ပုဒ်ကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะဒါအပြင်ကျွန်တော်တို့ပြည်သူစစ်အချင်းချင်းပြစ်ခတ်တဲ့သတင်းတွေပြောထားတဲ့ပောက်ကူရောရဲ့ဗီဒီယိုရဲ့နောက်မှာကျွန်တော်တို့ဒီကြောက်မဲမျိုးကိုเนาะပြည်သူစစ်တွေအလုံးရင်းနဲ့ရောက်လာတဲ့ဆိုတဲ့သတင်းကြေညာထားတဲ့ဟာရဲ့ရခိုင်သတင်းတွေကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့မကြည့်ခင်မှာကျွန်တော်တို့ခုနမှတက်လာတဲ့သတင်းတွေချက်လောက်သွားကြည့်လာအောင်เนาะအကျဉ်းဖက်စစ်ကောင်စီကအွန်လိုင်းကနေအစားအသောက်အလှကုန်စေးဝါးနဲ့လူသုံးကုန်ပစ္စည်းရောင်းချတာတွေကိုတရားမဝင်ကုန်သွယ်မှုအဖြစ်သတ်မှတ်လိုက်ပြီးလိုက်လံဖမ်းဆီးဖို့ကိုပါညွှန်ကြားလိုက်တယ်စစ်ကောင်စီကအွန်လိုင်း page တွေကိုစောင့်ကြည့်ဖမ်းဆီးအရေးယူတာတွေလုပ်နေပြီလို့သိရပါတယ်အဲ့ဒီလိုဖမ်းဆီးတာတွေကိုအဓိကအားဖြင့်အကျဉ်းဖက်စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနအစားအသောက်နဲ့စေးဝါးကုကဲရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာခင်ဇော်ဆိုတဲ့သူကနေဦးဆောင်ပြီးတော့စစ်တပ်ရဲ့အကောက်ခွန်ပြည်တွင်းအခွန်စီဝိုင်းနဲ့ကုသရောင်းဝယ်ရေးဝန်ကြီးဌာနအပါဝင်ဌာနပေါင်းစုံပါဝင်ပြီးအဲ့လိုဖန်စီရေးအဖွဲ့တွေကိုအကြမ်းဖက်ဒုတိယစစ်ကောင်းဆောင်စိုးဝင်းကအမိန်ပေးထားတာဖြစ်တယ်လို့သိရပါတယ်လက်ရှိမှာတော့အွန်လိုင်းကနေအစားတောက်လောက်ကုန်စေဝါနဲ့လူသုံးကုန်ရောင်းချမှုတွေကိုဖန်စီဖို့အတွက်အကြမ်းဖက်စစ်ကောင်းစီကအွန်လိုင်း page တွေကိုစောင့်ကြည့်နေပြီးပစ္စည်းရောင်းချတဲ့ Facebook page တွေကိုနာမည်လိပ်စာဖုန်းနံပါတ်တွေသူတို့ကိုပေးဖို့ Messenger ကနေစစ်ကောင်းစီပူပေါင်းအဖွဲ့ကလိမ့်လေတောင်းပြီးတော့မှလိုက်လံဖန်စီတာတွေလုပ်နေပြီလို့သိရပါတယ်Okay. ဒါရှိမှာတော့ရန်ကုန်မြို့စမ်းကြောင်းမြို့နယ်က Cherry Mark BKK Snack 2 Online Shop တောင်ကလပ်မြို့နယ်က Dr. Aesthetic ဘုရားထောင်မြို့နယ်က Evercare အရှိတကုံးစမှုစုံမှာရှိတဲ့ Astro Wellness မြန်မာ Facebook Page အပြင်မန္တလေးပြည်ကြီးတကုံးမြို့နယ်ကပန်းဘရင်တို့နေချာနဲ့မုံမျိုးစုံဆိုင် Online Page တွေအပါအဝင် Online Page တော်တော်များများကိုတရားမဝင်ကုန်သွယ်မှုအဖြစ်သတ်မှတ်ပြီးတော့စစ်ကောင်စီကဖမ်းဆီးအရေးယူတာတွေတောက်လျှောက်လုပ်နေပြီလို့လည်းသိရပါတယ်ခင်ဗျ။ Okay. ကြားတဲ့အတိုင်းပဲနော်Facebook မှာ online business လုပ်တဲ့လူတွေသတိထားဖို့ဖြစ်ပါတယ်เนาะအဲ့တော့ Facebook ကသူတို့အသုံးပြုခွင့်ပိတ်ပင်ထားတဲ့ need တူပေါ့เนาะအဲ့တော့ဒီလူမျိုးရောင်းဝယ်တယ်ဆိုရင်သူတို့ကဒီ Facebook ဥပဒေနဲ့စပြီးမှအရေးယူနေတာဖြစ်ပါတယ်เนาะသတိထားဖို့ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်တဲ့သတင်းပို့ထပ်ကြည့်လာအောင်เนาะဖတ်ပါလေအချမ်းဖတ်စစ်ကောင်းဆောင်မင်း online ကသူ့လောက်ခံကာကွယ်ရေးဦးစီးချုပ်ဟောင်းဗိုလ်ချုပ်ကြီးဇွဲဝင်းမြင့်ဆိုတဲ့သူကိုဒါဝင်မကြေပွန်မှုအမိတ်မနာခံမှုတွေနဲ့ဖမ်းဆီးအရေးယူထားပြန်တယ်လို့နေပြီးတော့တရင်ရှိမိကရန်ကုန်ကတိကိုပြောပါတယ်ဆားပြန်ပြီနော်နောက်တော့ရခိုင်ပြည်နယ်အတွင်းကရေတက်စကန်ဌာနချုပ်တွေတိုက်ခတ်ခံရမှုနဲ့စစ်သင်းမော်တွေဆုံးရှုံးရမှုအပါအဝင်စစ်ကောင်စီရေတက်ကအရကတတော် AA ရဲ့ထိုးစစ်တွေကိုမဟန်တားနိုင်တဲ့ကိစ္စရက်တွေကြောင့်အပြင်အကြမ်းဖက်စစ်ကောင်းဆောင်မင်းအွန်လိုင်းညွှန်ကြားတဲ့အတိုင်းမလိုက်နာတဲ့အတွက်ဆိုပြီးတော့ပါကာကွယ်ရေးဦးစီးချုပ်ဟောင်းဗိုလ်ချုပ်ကြီးဇွဲဝင်းမြင့်ဆိုတဲ့သူကိုတာဝန်မကျေပွန်မှုအမိတ်မနာခံမှုတွေနဲ့စစ်ကောင်စီကဖမ်းဆီးအရေးယူထားတယ်ဆိုပါတယ်အဲ့ဒီရေချုပ်ဗိုလ်ချုပ်ကြီးဇွဲဝင်းမြင့်ဆိုတဲ့သူကိုမင်းအွန်လိုင်းကရခိုင်စစ်မြေပြင်မှာရေတက်ရဲ့အင်အားနဲ့ထိုးစစ်ကိုခုခံဖို့အချိန်နဲ့တပြေးညီရေတက်တပ်ဖွဲ့ဝင်တွေပါကြီးတက်နဲ့ပေါင်းပြီးခံစစ်မှာပါဝင်ဖို့အမိန့်ပေးထားပေမဲ့သူတို့စစ်တပ်စခန်းတွေပဲတောက်လျှောက်အသိမ်းခံနေရတဲ့အတွက်အထက်ကညွန်ကြားတဲ့အတိုင်းမလုပ်နိုင်ဘူးဆိုပြီးရေချုပ်ကနှုတ်ထွက်စာတင်လိုက်တဲ့အချိန်အဲ့ဒီနှုတ်ထွက်စာကိုလက်ခံလိုက်ပြီးတော့ဒါဝင်မကြေပွန်မှုအမိန့်မနာခံမှုနဲ့ရေချုပ်ကတော့နေပြည်တော်မှာဖမ်းဆီးအရေးယူခံထားရတယ်လို့နေပြည်တော်သတင်းရင်းမြစ်ကပြောထားပါတယ်။အဲဒီလိုရေချုပ်ဖမ်းဆီးခံရပြီးတဲ့နောက်မှာပဲရေတက်ထဲကအောက်ခြေပိုင်းမှာမကျေနပ်မှုတွေမြင့်တက်နေပြီးဘုရထောင်တန်လျက်ဆုံးကရေတက်ထဲမှာဆိုရင်ထွက်ပြေးတဲ့တပ်သားတွေနေတိုင်းလုံလုံဖြစ်လာနေတဲ့အပြင်ရန်ကုန်မှာရှိတဲ့ရေတက်တပ်သားတွေကိုလည်းရခိုင်စစ်မြေပြင်ကိုပို့လိုက်တာသေတဲ့သူကသေပျောက်တဲ့သူကပျောက်နေဖြစ်နေကြတယ်လို့နေပြည်တော်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျ။ Okay နော်အဲ့လိုမျိုးအကုန်လုံးရုံမပြေပဲနဲ့ MNDA နဲ့ဆက်တွေ့ပြီးတော့ပေါ့နော်လင်းတစည်းဆိုရင်တော့တိတ်တောင်းပေါ့နော်တင်းမော့တစည်းဆိုရင်တော့ဘယ်တော့ပြေးမလဲမသိစုံစမ်းမှပြေးကြပေါ့နော်အဲ့ဒါဆိုရင်ကိုလည်းပတ်စံလည်းရတာပေါ့ဟုတ်ပြီနောက်တဲ့သတင်းပို့ထပ်ကြည့်အောင်နော်မန္တလေးတိုင်းဘက်မှာတော့တပိတ်ချင်းမြို့နယ်မှာရှိတဲ့အကြံဖတ်စစ်ကောင်စီရဲ့အင်းနဲ့တပ်စခန်းကိုတော်လန်ရေးပူပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်မှုအတွင်အကြံဖတ်စစ်ကောင်စီဘက်ကရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့တွင်စစ်ကောင်စီတပ်နှင့်တအောင်းတပ်တရလေးပူးပေါင်းတပ်များယမန်နေ့ကအပြင်းထန်တိုက်ခိုက်ခဲ့ကြပြီးစစ်တပ်၏လက်နက်ကြီးပစ်ခတ်မှု၄တပ်၏9ကြိမ်ခန့်ဘုံကျဲမှုကြောင့်အနည်းဆုံးရသက်ရှိဦးသေဆုံးခဲ့ပါတယ်တဲ့အဲ့တော့ဒီမှာတော်တော်လေးကိုအခြေအနေဆိုးတဲ့ပုံစံဖြစ်ပါတယ်နော်။မှာတိုက်တယ်လည်းပြိုလို့မှာဘာမှရစရာမရှိတော့ဘူးနော်။ဒါကြောင်မဲမြို့ရဲ့သတင်းလေးပဲဖြစ်ပါတယ်နော်။အဲ့တော့ကြောင်မဲမြို့ကိုဒီကြောင်မဲမြို့ကိုဒီပြည်သူစစ်ကအဖွဲ့တွေတော်တော်များများပါနော်။စစ်ကူတွားနေတဲ့သတင်းတွေလည်းထွက်နေပါတယ်နော်။အဲ့တော့ကြောင်မဲမြို့ကိုဒီစကားစားပါစစ်စစ်အဲ့တော့ကြောင်မဲမြို့ကိုပေါ့နော်ပြည်သူစစ်တွေလွတ်ဆီလွတ်ထားတဲ့ဆိုရင်သတင်းလေးကိုလည်းတင်ဆက်ထားတယ်ကျွန်တော်တစ်ချက်တော့ကြည့်လောက်နော်ထောက်ပံ့ခြင်းရထားတဲ့ရှမ်းတောင်ကပြည်သူစစ်အဖွဲ့နဲ့ဝါရစ်ပြည်သူစစ်အဖွဲ့တွေကြောင်မဲမြို့ကိုဇူလိုင်19ရက်နေ့ကရောက်ရှိပြီးစစ်တပ်နဲ့အတူ
တပွဲဝင်နေတယ်လို့ရမခန့်နဲ့နှိစက်သူတွေစီကသိရပါတယ်။လာရှုကြောင့်မဲဒီဘောစတဲ့နေမျိုးတွေကိုကူညီပေးဖို့ရှမ်းပြည်နယ်ဝန်ကြီးချုပ်ဦးအောင်ကဇူလိုင်16ရက်နေ့ကစာနာရေးခါနဲ့အတူပြည်သူ့စစ်မင်းသားစုဝင်တွေကိုထောက်ပံ့ခြင်းငွေပေးပြီးတဲ့နောက်ရှမ်းမြောက်ကိုသွားကြတာဖြစ်တယ်လို့ပြည်သူ့စစ်ဌာနနဲ့နှိစက်သူတယောက်ကပြောပါတယ်။လုပ်ပိုင်ခွင့်အကုန်ပေးထားတယ်။တချို့တွေလည်းမလိုက်ဘူး။တချို့ကအခွင့်အရေးရမှာဆိုလိုက်ကြတယ်။ကြောင်မဲကို19ရက်နေ့ကရောက်တယ်။တည်ရဲသူတွေလည်းရှိတယ်။တချို့ဒဏ်ရာရတဲ့သူတွေကိုတက်ကလာရှိုးတက်နေကိုပို့တယ်လို့ပြောပါတယ်။ကဲဒါကတော့ကြောက်ဝင်းမျိုးရဲ့အခြေအနေလေးပဲဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းပို့ထပ်ကြည့်လိုက်အောင်နော်။ရန်ကုန်အင်းစိန်ထောင်တွင်နဲ့ဖမ်းထားသူ260ကျော်စစ်ကောင်စီကဘကိုးတိုက်ဦးထောင်သို့ပို့ဆောင်ဆဲသတင်းဖြစ်ပါတယ်နော်။အဲ့တော့ဇူလိုင်လ23နေ့ကိုဂျင်မီနဲ့ကိုဖြိုးစရာတော်တို့အပအဝင်နိုင်ဂျင်းလေးဦးကျိုးပြီးတက်ဖြတ်ခဲ့ကြသည့်နှစ်ပြည့်လည်နေ့ထောင်တွင်တပိတ်တိုက်ပွဲပေါ်ပေါက်လာမည်ကိုစိုးရိမ်ပြီးထောင်ပြောင်းရွှေ့ခြင်းဖြစ်သည်ဟုနိုင်ငံရေးအချင်းသားမြတ်ကွန်ရဲ့ PPMN ကအဖွဲ့ဝင်ကိုတိုက်ထွန်းဦးကပြောပါတယ်နော်အဲ့တော့ဒီကျွန်တော်ရဲ့ဒီတော်လိုင်းခေါင်းဆောင်ဖြစ်တဲ့ကိုဂျင်မီနဲ့ကိုဖြိုးစရာတော်တို့ရဲ့နှစ်ပတ်လည်နေ့ဖြစ်ပါတယ်နော်အဲ့ဒါကိုစုပေါင်းဖြစ်မှာဆိုလို့သူရှေ့ထားတဲ့အခြေအနေလေးဖြစ်ပါတယ်နော်ဆုံးမျိုးမှာစစ်ကောင်စီကမြို့အဝင်ထွက် gate တွေကိုကုန်းလမ်းရေလမ်းတွေကိုပါထပ်မံပြီးတော့တင်းတင်းကြပ်ကြပ်ပိတ်ဆို့ထားလိုက်တယ်လို့သတင်းများရှိပါတယ်ဒီခိုင်မှာလည်းတော်တော်ပြည့်နေတယ်လက်ရှိမှာမြို့ရဲကလူတွေဟာမြို့ကနေတခြားနေရာတွေကိုသွားလို့မရတော့တဲ့အပြင်တန်ရွေးဖက်နဲ့ရမလာမူမအီကိုသွားတဲ့လမ်းရိုးလမ်းတွေကိုပါပိတ်လိုက်ပြီးတော့လုံးဝသွားလာလို့မရတော့ဘူးလို့သိရပါတယ်။တောင်ကုတ်တမြို့လုံးပတ်ပတ်လေးကဝင်းပေါက်ထွက်ပေါက်တွေကိုစစ်ကောင်စီကပိတ်ဆို့ထားတာဖြစ်ပြီးရေလမ်းကဆက်လင်နေသွားတဲ့သူတွေကိုတောင်သွားလာခွင့်မပြုလို့မြို့ရဲကိုပြန်လာရတယ်လို့တောင်ကုတ်ဒေသခံတယောက်ကလည်းပြောပါတယ်။တောင်ကုတ်မြို့ပေါ်မှာလက်ရှိတိုက်ပွဲတွေဖြစ်ပွားခဲ့တာမရှိသေးပေမဲ့နေနမိတ်ရှင်ကြီးဆက်နေတဲ့တန်ရွေးမြို့နယ်နဲ့အမ်းမြို့နယ်တွေမှာတိုက်ပွဲတွေအကြီးအကျယ်ဖြစ်ပွားနေတာဖြစ်ပါတယ်။တောင်ကုန်းမြို့ကိုလည်းအေးအေးကတိုက်ခိုက်မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတဲ့အတွက်စစ်ကောင်စီကဇူလိုင်လကစတင်ပြီးမြို့လုံးကျုံကြီးကိုပုံပြီးတင်းတက်ကြက်ကြက်လှုပ်လိုက်တာဖြစ်တယ်လို့မြို့အဝင်ထွက်လမ်းတွေကိုလည်းပိတ်ထားလိုက်တာဖြစ်ပါတယ်။အာရခတ်တော်အေးအေးရဲ့ထိန်းချုပ်မှုအောက်ကိုရောက်ရှိသွားပြီးဖြစ်တဲ့ငပလီကဟိုတယ်တွေရဲ့မူလမြေနေရာကိုစီစစ်ပြီးနင်းနာခဲ့ရသူဒေသခံမူလမြေပိုင်ရှင်တွေအတွက်တရားမျှတမှုရရှိအောင်ဆောင်ရွက်တင်နေလို့ရခိုင်နိုင်ငံရေးလီလာသုံးသက်သူဒီပုံမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟာဥက္ကဋ္ဌကပြောကြပါတယ်။ငပလီကဟိုတယ်တွေရဲ့အနာဂတ်ကန်တမာနဲ့ပတ်သက်ပြီးပြည်သူတွေစိတ်ဝင်စားမှုမြင်မာနေချိန်မှာဥက္ကဋ္ဌကိုဆက်သွေးမေးမြန်းခဲ့စဉ်သူ့ရဲ့အမြင်ကိုအခုလိုတုံ့ပြန်ဖြေကြားသွားခဲ့တာဖြစ်ပါတယ်။မောလာအစားကလည်းလုံးမလဲဘူးနော်။ယာရီဟာဘလို့ရယူခဲ့လဲဆိုတာအရင်အရေးကြီးပြီးတော့ပုဂ္ဂလိကပိုင်းမြင်နေရတွေလားဌာနဆိုင်ရာပိုင်းမြင်နေရတွေကိုရယူခြင်းလားဆိုတာကိုအဓိကထားပြီးစစ်ဆေးရမယ်လို့ဥက္ကဋ္ဌကပြောပါတယ်။အဲ့ဒီမှာနင်နာသူတွေရှိရင်နင်နာသူတွေရတဲ့နဲ့နင်နာခြေပြန်သေးရတာမျိုးတွေရှိလာမယ်လို့လေသူကဆက်ပြောပါတယ်။ဒေသခံတွေစီကစစ်တပ်ကရော်ခြေမပေးဘဲမတရားသိမ်းထားခဲ့တဲ့မြေယာကိစ္စတွေကိုလည်းအရခတ်တတော်ဖက်ကတရားစီစစ်ပြီးနင်နာသူမြေပိုင်ရှင်တွေအတွက်တရားမျှတတဲ့ဆုံးဖြတ်ချက်တွေပေါ်ဆောင်ရှမှတ်သွားနိုင်လိမ့်မယ်လို့ယုံကြည်ကြောင်းဥက္ကဋ္ဌကပြောဆိုသွားပါတယ်။ငပလီကန်းကြီးကဟိုတယ်တွေအထဲမှာစစ်တပ်ကဒေသခံတွေရဲ့မြေယာတွေကိုရောကြီးမပြီးပဲမတရားသိမ်းဆီးကစစ်ဘုရှုပ်တွေရဲ့မိသားစုဝင်တွေခရိုနီတွေကိုငှားယမ်းခတံမိုးနေပါစွာနဲ့နှစ်ပေါင်းစီနဲ့ရှိငှားယမ်းထားတဲ့ဟိုတယ်တွေလောက်ပါဝင်နေတာ။ဒါကတော့ညဆိုတော့အပြစ်ပြောလို့တော့စစ်သားကိုလည်းအပြစ်ပြောလို့တော့မရဘူး။ဘာကမင်းစော်ထက်နော်။ဘာဖြစ်လို့လဲဆိုတော့ပြည်သူစစ်ကပြည်သူစစ်ကလည်းတရားဝင်ပြည်သူစစ်တရားမဝင်တဲ့ပြည်သူစစ်ရှိတယ်။အချို့ပြည်သူစစ်ကတခါလေရှည်တန်းကိုလိုက်လာတယ်ကနတူပြည်သူစစ်တွေအပြစ်ခံရတော့မှမလိုက်ပြီးတော့ပြောပြလို့နော်လိုက်လာတဲ့အခါမှာမခေါနခေါတိုက်ပွဲဖြစ်သွားဆိုကြောက်လန့်ပြီးနောက်ထပ်မလိုက်ရတော့ဘူးဒါပေမဲ့သူကတင်တန်းစစ်ဆော်တော့ပြည်သူစစ်ပြည်သူစစ်တော့ပြည်သူစစ်ရပြန်လို့မလိုက်ရရကျွန်တော်ကတော့ဘယ်တင်ဘယ်နောက်တန်းနဲ့ဘယ်ရှည်တန်းကနေပြန်လာတာပါဆိုပြီးမှညအချိန်အခါမှာယူနီဖောင်းမပါဘူးမပါတဲ့အခါမှာကျွန်တော်ကပြည်သူစစ်ပါဆိုဟိုကလည်းမူးနေတဲ့အချိန်နဲ့တိုးရင်တိုးမှာပေါ့ဗျအတိုးတဲ့အခါမှာသာစစ်စစ်မင်းမင်းတဲ့အခါမှာမနေ့ကမင်းတော့ပြေးတော့ပြစ်လိုက်ပုံကြပြစ်လိုက်တော့6လောက်ထိအောင်ကြပါလေဗျ။အားနဲ့ပတ်တက်ပြီးလဲဒါတော့ဒီစစ်နေမင်းကနေစစ်ဆင်းမယ်လို့ဥစဉ်တို့တိရတဲ့ဒါတော့ဥစဉ်ဘသူမားတယ်မှန်တယ်ဆိုတော့ဥစဉ်မပြောလို့ဘူး။အဓိကတော့ဒီနေရာတွေမှာပတိကြီးနေတဲ့မှာကတော့ဒါကမဲရောက်နေနေပိတ်နေမြေတာဝန်ထမ်းဆောင်နေရလည်းဖြစ်တယ်။နောက်တစ်ချက်ကအရသာဝတ်စုံနဲ့လာတဲ့အခါလည်းဖြစ်တယ်။အဲ့တော့ပြည်သူစစ်ကောင်းဆောင်နေတော့ဥစဉ်ကိုတချို့လန့်တိုင်တယ်။အဲ့တော့တိုင်တဲ့ဥစဉ်ကတစ်ခါတလေကျတော့ဟာပြည်သူစစ်ထီးရင်ပါတယ်ဆိုတဲ့ခံယူချက်တော့ဥစဉ်မှာလုံးဝမရှိပါဘူးကိုပြည်သူစစ်ကမှန်တယ်ဆိုလို့ရှိရင်ယူနီဖောင်းနဲ့ပါတယ်ဒီတာဝန်ဥမာဆိုကြပါဆိုအဲ့ပတိအင်းနယ်မှာတာဝန်ထမ်းဆောင်နေရတကယ်မှန်ကန်တယ်ဆိုရင်တော့
ဥစဉ်ကဘိုးကြီးလောက်မှာပြောနေဘိုးကျော်ကြီးဖြစ်ပြီလေဥစဉ်ကကဲနော်သူ့ရဲ့ပြည်သူစစ်တွေတော့အပြစ်ခံနေရတော့မှာဟိုဆက်တဲ့ဘက်ကိုလိုက်ပြောပြီးတော့နော်အဲ့တော့သူ့ပြည်သူစစ်တွေကလက်ကားဟိုတေခံနဲ့အဖွဲ့အစည်းဆိုတာတိတာတယ်နော်အတုံးချခံနေပါနော်ဒီမှာပောက်ကူတော့တောင်ယူတောင်ခုံဘာမှမရှိဘူးဆိုတာတွေ့ရတယ်ပါနော်ပြည်သူစစ်ဖွဲ့စည်းတဲ့လူတွေပါနော်အဲ့တော့ပြည်သူစစ်ထဲမ
တက်ကိုဒီစစ်တက်ကတနက်နဲ့ပြစ်တာတော့မှမစစ်တက်ဘက်ကလိုက်ပြောနေတဲ့အခြေအနေဖြစ်ပါတယ်နော်ဟုတ်ပြီဒါတော့ပောက်ကူရဲ့ဗီဒီယိုပဲဖြစ်ပါတယ်ကျွန်တော်နောက်ဆုံးမှာတော့ကျွန်တော်တို့ဆရာလူမြတ်ကျော်ကဇော်ဘုံဟင်းကိုဖဲ့ထားတဲ့ဗီဒီယိုဖိုင်လေးဆက်ကြည့်အောင်နော်ဒီလေးကျေအာပေါ်ပေါ့နော်ဘာတွေလေးကျေထားလဲအဲ့လေးကျေတော့ဘယ်လိုမျိုးပြန်ဖဲ့ထားလဲဆိုတော့တစ်ချက်လောက်ကြည့်လာအောင်နော်ဝါဇူလာပြေဘုရားကိုရမမြတ်စွာဘုရားရှင်ကိုရမမြတ်ကြီးရဲ့ဓမ္မစัจ จ์တရားဦးဟောတော်မူတဲ့နေမို့လို့ရှောင်းနေတာတော့ပါဇက်ကနတ်စပီကိုထွက်တယ်အဲ့ဒါပြောတာဒီကောင်နဲ့ဒီကောင်လေးနဲ့ဗုဒ္ဓနဲ့ဗဇက်ပြားကထွက်တာတန်လို့လာပြီဟမ်မင်္ဂလာပါလူမြတ်ကျော်နဲ့အတူကြည့်တော့တရင်စကားကျူစွပါတယ်ဒီနေ့ကတော့အချောက်ယုံနဲ့အဖက်တွေပြီးပြီးမြောက်မှန်ကြီးနဲ့သူ့ကိုယ်သူလှနေတင်နေတဲ့တောက်တော်သားတာဆန်တာဆန်ဇော်ဖုံးဟင်းကျွန်တော်တို့ရဲ့ကရင်ကကြော့ရဲ့စေဝါလာယုပတရိယံစစ်ကြောင်းကြော့ရဲ့စေဝါတရင်စကားကိုသူကလာပြောတာဗျာတမငါးမှုနဲ့ငခြင်းကောင်းတက်ကင်ကျင်တဲ့ကောင်ပေါ့သူအဆင်နဲ့စောရဲ့စေဝါအဆင်နဲ့ကြော့စောရဲ့စေဝါအဆင်တမငါးမှုနဲ့ငခြင်းကောင်းတက်ကင်ကျင်ပြီးတော့မင်းတို့ဗဇက်နဲ့စောရဲ့စေဝါချီးတော့နဲ့နတ်သစီနဲ့အီလောက်ခွာတယ်သိလားနော်ဒါပေမဲ့ထားလိုက်ပါတော့ကြနေလူမြတ်ကျော်ကွာဆိုရှယ်ဘလိန်းနေလုံနေဆိုပြောခံအဲ့တော့အမမြောက်မှန်ကြီးနဲ့အဖက်တီးပြီးပြီးတော့လူတွင်ကျဲလုံနေရှာတဲ့ဇော်ဖိုးအင်းတယောက်ပြင်းလွင်မှာမနေရဲပဲအခုဆိုရင်အခန်းထဲကတော့ဗီဒီယိုမပြောနိုင်တော့ဟိုကားလေးဟိုနေရာရက်ဒီနေရာရက်နဲ့အလီနဲ့တော့ကွာရောက်နေတော့ခင်သူကသူ့အစေဝါတည်ပြီတဲ့သူ့အစေဝါတည်သွားပြီဆိုတာလာပြောတာငါကပါပြန်ပြောလဲမင်းတို့နားထောင်ကြည့်ဆက်လိုက်ကြရအောင်ဒီတကအေးစေးဝတကယ်တည်သွားပြီဗောလာဟာဘလို့အေးစေးဝတကယ်တည်သွားပြီဗောရေဘော်တေုတ်ကြီးရတဲ့မျက်နှာပဲကျန်နေတဲ့ဖွာလန့်ကျဲသွားတာမနေ့တည်းကပြောချင်တာနော်ဝါဇူလာပြေဘုရားကိုရမမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးရဲ့ဓမ္မစัจ จ์တရားဦးဟောတော်မူတဲ့နေမို့လို့ရှောင်းနေတာတော့ပါဇက်ကနတ်စပီကိုထွက်တယ်အဲ့ဒါဒီကောင်နဲ့ဒီကောင်လေးနဲ့ဗုဒ္ဓနဲ့ဗဇက်ပြားကထွက်တာတန်လို့လာပြီဟမ်လာရှူရမကဘောနော်လက်ရှိတိုင်းမူရလဲဒီဇာ27ရဲ့အစွမ်းအမခန်းလောက်အောင်ပါပဲတဲ့လာရှူ456ရက်ွက်နေပြည်သူတွေကတိုင်းမူအစ်စ်ကြီးကိုဂုံပြုကာရဝတရားတွေနော်ထုံးဂုံပြူထုံးမနာတွေပါတွေကျွေးနေတာပေါ့ဗျာသိရဲ့မလားဆိုဘွေမိရမကတိုင်မှုအစ်စ်ကတော့အစွမ်းအမခန်းလောက်မသိဟိုက MND ရဲ့ပဲရောက်နေတယ်သိလားအဲ့ရောလာရှိုးတက္ကသိုလ်ရှေ့ရောက်နေပြီသိလားတော့ကြည့်ကြလဲလုံးပြေးစရာမြည်လဲအဲ့ရမကတိုင်မှုကိုပြောတာအောင်ရှာတာအောင်မျက်ရည်မျက်ခွက်တွေဖြစ်ပြီးသူမိမ့်ပါလဲလှမ်းပြောတာအောင်မုံဆိုးမှဖြစ်မယ်တော့လို့သိလားရောမင်းတို့ပဲငါရည်ရှိတာပေါ့ကွာအဲ့တော့စစ်ပွဲတပွဲရဲ့အနိဋ္ဌအာယုံကအစိုးတွေလည်းရှိတယ်အကောင်းတွေလည်းရှိတယ်မြောက်မှန်အစိုးတွေရွေးကိုသွားကြည့်နေလို့မရအောင်မြောက်မှန်ကြီးနဲ့မြောက်မှန်ကြီးအချက်အလက် MND နဲ့ DNN နေစံကုန်ပြေလေးတွေညောင်မင်းနဲ့ညောင်မင်းနဲ့လည်းနဲ့မသားသေမန်းပွင့်နေတာသေမန်းပွင့်နေတာသဘောရဲ့သေမန်းပွင့်ပုံလေးတစ်ချက်လောက်ရေးထားပေးခဲ့ပါဦးညာဒီကောက်ကြည့်ကျွန်တော်ရေးကျင်တာသူကသူတို့အမှန်လှတယ်ပေါ့အဲ့လိုမျက်မှန်ပြောကမိမတွေတက်တဲ့ညောင်မင်းတွေသူတို့နားမလဲဘူးတောသားတွေတာဆန်တွေလေမမြင်ဘူးတာတွေမြင်ရမစားဘူးတာတွေစားရမဝေဘူးတာတွေဝေ့ရပြီးတော့
တခါတလေတော့တေဖန်းပွေမာစီဆိုပြီးလွတ်လွတ်ပေးတာသူ့ကိုသူအဟုတ်မှန်နေတာဒီကောင်ခေရမပို့နိုင်တော့ဘူးရဲ့နှစ်ပေါင်း90မင်းတို့ပြောတဲ့နှစ်ပေါင်း90လောက်တည်ထောင်ထားတဲ့ institution ရဟမ်ဒီ institution ကိုမင်းတို့တိုက်တာမင်းတို့တော်ရုံတန်ရုံလက်နက်ခဲရန်ရိတ်ခါအသွမ်းအလာအနည်းအထိုင်နေရအစမင်းတို့စဉ်းစားရမယ်နော်ခေါင်းပါလို့ရှိရင်မင်းတို့ခေါင်းထဲမှာချီးပဲရှိမနေနဲ့ဒီတိုက်ပွဲကရှည်လီမင်းတို့ရှုံးလီဆိုတာမင်းတို့သဘောပေါက်ထားဖို့လိုတယ်ဒီတိုက်ပွဲကရှည်လီရှုံးလီသူပြောတာနော်ဒီတိုက်ပွဲကရှည်လီရှုံးလီရှည်လီရှုံးလီလားကြီးရှည်ကြာလားတော့မသိဘူးခင်ဗျာငါတို့ကအခု82မြို့နဲ့ဒီထက်သိမ်းနေပြီ82မြို့ထိထက်သိမ်းထားတယ်နော်ရှည်လီငါတို့ကသိမ်းပြီမင်းကပါလေရှေးလေငါတော့ရှေးလေသိမ့်လေမနေ့ပြတပိတ်ချင်းလာမသိရှင်ကူကတော့မြို့နယ်စီမံအုပ်ချုပ်ရေးကောင်စီတွေဘိုလ်မှုတွေဘိုလ်ကြီးတွေအဲ့မှာဒလမန်းချမ်းကွာချီးပေါ်သိမ့်ပေါ်ဖမ်းမိတာဟမ်အဲ့ဗီဒီယိုဖိုင်ကအခုကြည့်မလို့ဒါပေမဲ့ရှေးတယ်နောက်ပြီးတော့တခြားမီဒီယာတွေမှာလည်းတင်ထားအတွက်မကြည့်တော့တာသိလားမင်းတို့ဘိုလ်မှုဆိုတဲ့ကောင်ချီးပေါ်သိမ့်ပေါ်ဖမ်းမိနေတာတုံမန်းဘဝနဲ့မြင်ကျင်တို့မြင်နိုင်ငံနဲ့စွတ်ကြဲစုံနဲ့လူရောင်တော်မထွက်တဲ့ကောင်တွေဘာလဲကြာလေရှုံးလေငါတို့ကကြာလေတိတ်လေပဲဇာဘောအေနော်အခုစင်ကူးမျိုးစင်ကူးမျိုးပြောတော့ဟိုမျိုးသိမ့်ပြီဒီမျိုးသိမ့်ပြီတဲ့မန္တလေးတိုင်းထဲမှာငဇွန်ကအရင်တော့စကိုင်းတိုင်းနေရ36မျိုးနဲ့အရင်တော့အခု38မျိုးနဲ့မန္တလေးခရိုင်ပြည်ဦးလွင်ခရိုင်မေဒီလာခရိုင်ကြောက်စဲခရိုင်မြင်းညံခရိုင်ညောင်ဦးခရိုင်ရမဲရင်ခရိုင်ခုနှစ်ခရိုင်ရှိတယ်။အဲ့ဒီခုနှစ်ခရိုင်နဲ့ကမြို့တွေဦးပဲကြည့်ကြည့်။မင်းတို့အုံနောက်တွေတည်တည်ပြီ။ဆေးအနေထားအာယုံကမင်းတို့ပြာပြစ်သွားတယ်အခုစင်ကူးမျိုးတက်မတော်ကပြန်လဲသိမ့်ပိုက်တယ်ပဲထား။စင်ကူးမျိုးကိုတက်မတော်ကပြန်လဲသိမ့်ပိုက်ဖို့စိတ်ကူးရင်နေရှာတဲ့ဇော်ဖိုးဟေးအောင်မင်းတို့ရဲ့ဘဝကြီးကန်းသွားပြီ။တော့မင်းတို့ပြောမြောက်တော့ကန်းသွားပြီပြောတယ်။သူကတော့မျက်မှန်ပဲနဲ့မျက်မှန်ပဲနဲ့အလုံးမမြင်ရတော့ဘူး။ PDF လိုင်းချင်တော်နဲ့တဲတာမှာထမင်းကျွေးမှာဖင်ကန်မှာလီးစုံမှာမင်းတို့အကုန်နော်အခုမင်းတို့မန္တလေးမြို့ယူ PDF လဲဝင်မယ်ဆိုရောမင်းတို့ကောက်ွယ်မှာတက်မတော်ကတပါအချားမရှိဘူးဆော်ဘွေငါတို့ PDF တွေကိုငါတို့ပြုစုစောင့်ရှောက်နှွေးထွေးมาပြည်သူတရေလုံးကမင်းတို့ဖတ်စစ်တဲ့လာဖြင်ကြမှာအဲ့ဟိုဒီသဘောပေါက်လာရမန္တလေးကိုဘာဖြစ်လဲဘာဖြစ်လဲမန္တလေးကဘာဖြစ်လဲတက်မတော်ကတပါအချားမရှိဘူးသဘောပေါက်မန္တလေးကိုကောက်ွယ်ကြောက်တာချီးပါထွက်နေတဲ့ကောင်တွေကမန္တလေးမှာနေစရာနေရာမရှိဘူးတိုင်းမှုနှစ်ယောက်ပြောင်းသွားပြီနန်းတွေးထဲမှာမျက်ရည်တုပ်ပွဲမဆဲသေးတေကမပြတ်မဆဲဆဲလာဝင်လာမဆဲတသေးသေးမင်းတို့ဖက်စစ်တက်ကငါတို့စီကိုအလင်းဝင်လာဝင်လာမဆဲတသေးသေးกว่าရောက်သိလားမင်းတို့ကအေးပါလေလေးနဲ့ပဲပြောရတာတော့ပြောပါသေးခင်ဗျားကြတော့ကန်းတယ်သူကြတော့မြောက်မှန်တယ်မိမတွေတက်တယ်မြောက်မှန်တယ်ကြည့်ရောတော့အဖက်ပြီးတယ်အချောက်ရုံတယ်တော့ဘယ်โอเคအတော့ယောချနာကတော့ဘိုးကြီးပြောတာကိုသွားမယုံနဲ့တော့စစ်တပ်ရဲ့ဇော်ဘိုးကြီးပြောတာကိုသွားယုံရင်ငါးပါးမဟုတ်တန်ခါစင်မှာမှောက်လိမ့်မယ်ဇော်ဘိုးကြီးယုံစုံလုံးကန်ဖက်စစ်တပ်ရဲ့အဲ့ဖက်စစ်တပ်ကကောင်းနေတော့အဲ့ဇော်ဘိုးကြီးပြောတာတွေကိုကြားကြားပြီးမင်းတို့ရှောက်မလုံးနဲ့တော့ဇော်ဘိုးကြီးကိုသွားယုံမင်းတို့စုံလုံးမှာကန်လိမ့်မယ်တော့ရောက်နေအဲ့ကောင်ခေါက်သီးဒီတော့ဒီလောက်ပါပဲစောအေးစီဝါဘူးဗါလေဗါလေစောအေးစီဝါကိုတည်တော်ပြီလားငါတို့စောအေးစီဝါအဲ့တော့လက်ကတစ်ဖက်ကဒါယာတိုက်ပွဲမှာထိသွားလို့နော်လက်တစ်ဖက်ထဲနဲ့ပတ်မွေတာနေစရာနေရာမရှိဘူးဖတ်စစ်တဲ့ဘုံပြင်းနဲ့ကြိုက်မရောမှာဟမ်လက်နှစ်ဖက်ဆိုရင်လေအဲ့မင်းရောက်လိုက်မင်းရောက်လိုက်ကွန်တစ်ဖက်ကနှစ်ပန်းချင်းတစ်ဖက်ကနှစ်ဖူးတောက်မှာအစောအေးစီဝါဆိုတဲ့လူကမင်းတော့ရှော့မတွက်နဲ့တော့မင်းတို့လောက်ကောင်မျိုးလောက်ကိုခြေပလိုက်လို့ရတယ်အဲ့တော့ဂျန်သူကတိတ်စေချင်တာကိုမတိတ်ပဲနေတာလေတော်လိုက်ရေးတိရကျွန်တော်တို့ရဲ့လူလက်ပိုင်းခေါင်းဆောင်ကရင်ခေါင်းဆောင်ကရင်တပ်မှုတယောက်ဖြစ်တဲ့စောရဲ့ဆေးဝါး
ချမ်းကန်သားလို့မာလီရဲ့ရှီချောင်းပါလို့တရင်စကားပြောရင်သူတော်ကောင်းနှကောင်းမလေးပြီးသူမြစ်တာတရားနဲ့အခုအချိန်မှာချမ်းချမ်းမာမာချမ်းချမ်းသာသာဘေးရန်ခတ်သိမ်းရှိတဲ့အကြောင်းဇော်ဖိုးကြီးပြောတော့ကိုသွားမယုံနဲ့ဇုံလုံးကမ်းမယ်ဆိုတဲ့အကြောင်းပြောရင်သူတော်မမြင်ရတော့ဘူးညောင်းမယ်ကြည့်တယ်ဒီနေ့ညတော့ဒီလောက်ပါအားလုံးကျေးဇူးတင်ပါโอเคဒါကတော့ဒီနေ့22ရက်9လ2024ညပိုင်းသတင်းတွေပဲဖြစ်ပါတယ်เนาะအစအဆုံးကြည့်ပြတာပဲအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်နေ့ကျမှကျွန်တော်တို့ပြန်ပြီးတော့တွေ့ကြမှာเนาะ